ီးတော့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမေးခွန်းများမေးခွန်းပြုလို့မှုပါရှင်ဗျာ။ကောင်းပါ။နောက်ထပ်မေးလို့ရမေးခွန်းကတော့ဒီပြည်တော်တို့ရဲ့တန်တရားဟာဗမာစပြီးတော့ဗမာဆုံးနိုင်မှလည်းရှင်ဗျာ။တခြားဘာသာတွေကတော့ဖန်ဆင်းရှင်မှာစပြီးတော့သူတို့ရဲ့ဖန်ဆင်းရှင်ဖျားမှာပဲဆုံးနိုင်လို့ဆိုပါရယ်။အကယ်၍ဒီပြည်တော်တို့ဘာသာမှာတန်တရားဟာအစမရှိအဆုံးမရှိဆိုလို့ရှင်ဗုဒ္ဓဘာသာကို infinity ဝါဒလို့သတ်မှတ်လို့ရှင်ရောရနိုင်မှလားရှင်ဗျာ။တန်တရားဟာဘယ်မှာစပြီးဘယ်မှာဆုံးတယ်လဲအဆုံးကတော့ရှိတယ်မှန်ပါဗျာတရားဓမ္မကျင့်ပြီးတော့နိဗ္ဗာန်ရတဲ့တန်တရားအဆုံးလို့ပြောတယ်မှန်ပါဗျာအစကဘယ်မှာစတာလဲလို့ဆိုအလုံးကိုရှိကြတဲ့ဟာကိုအစရှာမယ်ဆိုလို့ရှိရင်တော့ကဘာပေါင်းမြောင်များဆိုတာလက်ရှာနေလို့အစမရှိဘူးလို့မြတ်စွာဘုရားမဟောဘူးမှန်ပါအစကိုမသိနိုင်ဘူးလို့ဟောတယ်မှန်ပါဗျာမရှိဘူးနဲ့မသိနိုင်ဘူးကကွဲပြရမှာလားကွဲပြပါပြီတင်ပါဗျာမြတ်စွာဘုရားဟောတာကတန်တရာအစမရှိဘူးလို့ဟောတာမဟုတ်မှန်ပါဗျာအနမတက်ကိုယံဘိက္ခွေတန်တာရောဒီတန်တရာကြီးဟာဘယ်တော့ဆက်ရဲဆိုတဲ့အစကိုမသိနိုင်ဘူးလို့ပြောတာမှန်ပါဗျာနောက်ကြောင်းပြန်ကြည့်တော့လဲအစကိုမသိနိုင်ဘူးဥပမာမဲ့ဆိုတော့မျိုးစိတ်လေးတစ်ခုရဲ့အစကိုရှာကြည့်အောင်တရက်စိတ်လေးတစ်ခုဒီတရက်စိတ်ဘယ်ရလဲတရက်ပင်ကရတယ်တရေပင်ပဲရလေတရေစီကရတယ်အတရေပင်နဲ့တရေစီကိုအစရှာကြည့်မယ်ဆိုရင်ရှာဖို့တွေ့နိုင်မှာမလားတွေ့နိုင်ပါဘူးကျက်မနဲ့ကျက်ဥကျက်ဥကပဲရကျက်မရကျက်မကြတော့ပဲရကျက်ဥကရကျက်မကျက်ဥလည်းပဲရှာလို့ရမှာမဟုတ်ဘူးမှန်ပါဗျာဘာကြောင့်လို့ဆိုရင်အလုံးကိုရှေလျားနေတဲ့အရာကြီးတစ်ခုကိုအစကိုသွားပြီးတော့ရှာလို့မရနိုင်တဲ့အတွက်ကြောင့်မသိနိုင်သောအစရှိတယ်အစကိုမသိနိုင်ဘူးဘာကြောင့်မသိနိုင်တာတော့ဆိုသိရှိဝေးနေတယ်မင်းလိုက်လည်းပဲတွေ့မှာမဟုတ်ဘူးမတွေ့နိုင်တော့ရှိဝေးတယ်မှန်ပါဗျာမတွေ့နိုင်တာကိုလိုက်ရှာနေရင်မင်းဘဝမှာကောင်းရာတွေလုပ်ဖို့ရအခွင့်အရေးရှိတော့မှာမဟုတ်တော့ဘူးမှန်ပါဗျာဆိုတဲ့အနေနဲ့မြတ်စွာဘုရားတန်တရာအစကိုမသိနိုင်ဘူးလို့ပဲဟောတယ်မရှိဘူးလို့ဟောတော့မဟုတ်ဘူးဒါကအမှန်တခုနော်မှန်ပါဗျာခြားဘာသာယူဆများကဖះမှာစပြီးဖះမှာဆုံးနေဆိုတာလေဒါတော့မပြောရဘူးသူတို့ပြောတဲ့ဟာကိုပြောရမယ်ဆိုရင် creator လို့ခေါ်တဲ့ဖန်ဆင်းရှင်ကစားတယ်မှန်ပါဗျာသူတို့မှလည်းဖန်ဆင်းရှင်ဝါဒကိုလူတိုင်းလက်ခံတာမဟုတ်ဘူးမှန်ပါဗျာအိန္ဒိယ philosophy ကိုဖတ်ကြည့်လို့ရှိရင်ဒီစံခယ philosophy ဆိုတာရှိတယ်စံခယ philosophy မှာပကတိသူတို့တန်တဲ့ဆိုရင် prakruti လို့ခေါ်တယ်မှန်ပါဗျာအဲ့ prakruti ဆိုတဲ့အရာကနိစ္စသာဝရဘယ်တော့မှမပျက်စီးတဲ့အရာတစ်ခုမှန်ပါဗျာအဲ့ဒါကိုပုရုရှဆိုတဲ့အရာတစ်ခုနဲ့ပေါင်းလိုက်တဲ့အခါအသက်ဝင်လာပြီးတော့လှုပ်ရှားတယ်လို့သူတို့သုံးတယ်။မှန်ပါဗျာ။စံခယ philosophy ကမှန်ပါဗျာ။ဘာသာတရားဘာသာအယူဆလို့ဆိုတဲ့အထက်မှာတအားများတယ်အယူဘာသာအယူဆတွေဟာတင်ပါဗျာ။အခုခေတ်ပြောနေတဲ့ခရစ်ယာန်တို့အစ္စလာမ်တို့တွေမဟုတ်ဘူးအများကြီးပဲရှိတယ်။နော်။အများကြီးရှိတော့ဖျားမှစပြီးဖျားမှဆုံးတယ်လို့ပြောတဲ့လူတွေက creator ကိုလက်ခံတဲ့လူတွေကောလက်ခံတဲ့လူတွေအတွက်သာဖြစ်တယ်မှန်ပါဗျာမှန်ပါခေါ့ကိုလက်မခံတဲ့လူတွေအများကြီးရှိတယ်မှန်ပါဗျာနော်အဲကြောင့်မို့ဖះမှစပြီးဖះမှဆုံးတယ်ဆိုတာဖေဝါဒတုံးလို့ပြောရမယ်ဆိုလို့ရှိရင် Hindu essence Hindu essence Hindu ဝါဒကိုကြည့်မယ်ဆိုရင်သူတို့ကိုဗြမာဆိုတဲ့ခေါ့ကနေပြီးတော့ဖန်ဆင်းလိုက်တယ်မှန်ပါဗျာဖန်ဆင်းလိုက်ပြီးတော့နောက်ဆုံးမှာဒီမြမကြီးနဲ့ပြန်ပေါင်းလိုက်လို့ရှင်တန်တရာဝကလွတ်တယ်ခေါ်တယ်။မှန်ပါဗျာ။အဲ့ဒါမျိုးကြတော့ဖះမှာစားပြီးဖះမှာဆုံးတယ်လို့ပြောလို့ရတယ်။မှန်ပါဗျာ။နော်။မှန်ပါဗျာ။ဒါကဟိန္ဒူဝါဒဗြဟ္မာဆိုတာလဲနောက်ပိုင်းကြတော့သူတို့ကတတ္တဝါမဟုတ်တော့ဘူး။တကောရှင်မဟုတ်တော့ဘူး။တဘာဝတရားတစ်ခုဖြစ်တယ်။မှန်ပါဗျာ။တဘာဝတကောနောက်ဆုံးမှာဖီလိုဆိုဖီနဲ့လိုက်ရှာလိုက်တဲ့အခါတဘာဝတရားတစ်ခုကိုသားလဲအဟမစမိဗြဟ္မာဆိုပြီးသူတို့ကသူကိုယ်တိုင်ဗြဟ္မာဖြစ်တယ်။အဲ့ဗြဟ္မာလိုက်ပြီးတော့အကောင့်ထဲရှာလိုက်ပြန်တော့မရှိတော့ဘူးနောက်ပိုင်းကျတော့မှန်ပါဗျာအဲ့လိုထိအောင်ဖြစ်တယ်မှန်ပါဗျာဟိန္ဒူမှာဗြဟ္မာဆိုတာက creator မှန်ပါဗျာဗိရှနုက protector မှန်ပါဗျာရှိဗန်ဆိုတာက destroyer ဖျက်ဆီးသူမှန်ပါဗျာအဲ့တော့တိဆောက်သူကတယောက်ထိမ့်သိမ့်သူကတယောက်ဖျက်ဆီးသူကတယောက်ဖျားသုံးသူတို့မှာမှန်ပါဗျာအဲ့တော့သူတို့မှာဒီမြဲတယ်ဆိုတာလည်းမရှိဘူးပေါ့နော်မှန်ပါဗျာအဲ့တော့တို့ရဲ့မောက္ခလို့ခေါ်တဲ့လွတ်မြောက်မှုဘဝရဲ့လွတ်မြောက်မှုဆိုတာဖះသခင်ကဖန်ဆင်းလိုက်တဲ့အခါမကောင်းတဲ့ကံတွေကောင်းတဲ့ကံတွေလုပ်ပြီးတော့ကံကြမ္မာရဲ့အနှောင့်အဖွဲ့ထဲမှာတန်တရာထဲမှာလဲတယ်
တဲ့ဒါကိုဖရာသခင်ကဖန်ဆင်းတယ်ဆိုတော့အတိညာရရင်ဝိဇ္ဇာမှန်ပါဗျာအတိညာဝိဇ္ဇာလို့ခေါ်တယ်အဲ့ဒီဝိဇ္ဇာရပြီးတော့ဖရာသခင်ဖန်ဆင်းသူနဲ့ပြန်ပေါင်းထုတ်ခြင်းဟာသူတို့အတွက်နိဗ္ဗာန်ပဲမှန်ပါဗျာဒါအဲ့ဒီဟိန္ဒူဝါဒအကြောင်းပြောပြတာနော်ဗုဒ္ဓဘာသာကအစမရှိအဆုံးမရှိ infinity အယူဝါဒလို့သတ်မှတ်ရင်ဖြစ်နိုင်ပါသလားဆိုတာဒါမဟုတ်မှန်ပါဗျာအဲ့လိုသတ်မှတ်လို့မရဘူးမှန်ပါဗျာအစာမရှိဘူးလို့မပြောဘူးအဆုံးကလည်းမရှိဘူးလို့ပြောတာမဟုတ်ဘူးမှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးဝါဒကဘာလို့ဆိုရင်အကြောင်းရှိရင်အကျိုးဖြစ်နေမယ်အကြောင်းကုန်ရင်အကျိုးရသွားမယ်ဒါပဲမှန်ပါဗျာဖះဟောတာနော်ဣမတမိန်တတိဣရန်ဟောတိဒါရှိနေရင်ဒါရှိနေမှာပဲဖြစ်တယ်ဒီအကြောင်းတရားတွေရှိနေရင်အကျိုးတရားတွေရှိနေမှာပဲဣမတဥပ္ပါဒဒီအကြောင်းတရားတွေဖြစ်ပေါ်လာခြင်းကြောင့်ဣဒံဥပ္ပစ္စတိဒီအကျိုးတရားတွေအဖြစ်နေမှာပဲမှန်ပါဣမတမေအတ္တတိဣဒံနဟောတိဒီအကြောင်းတရားမရှိတော့ဘူးဆိုရင်ဒီအကျိုးတရားလည်းမရှိနိုင်ဘူးဣမတနိရောဓာဣဒံနိရောဓတိဒီအကြောင်းတရားချုပ်သွားလို့ရှိရင်ဒီအကျိုးတရားတွေလည်းချုပ်သွားမယ်ဆိုပါစို့ဥပမာတစ်ခုပြောမယ်ဆိုရင်အခုအလင်းလေးရနေတယ်မှန်ပါဗျာအလင်းရနေတာဒီထဲမှာအမောင်းထဲမှာအလင်းရနေတာလျှက်စင်မီရှိနေလို့ရမှန်ပါဗျာဒီအလင်းလေးကိုလျှက်စင်မီကလှုပ်ပေးထားမှန်ပါဗျာဖန်တီးထားအလျားစမီပြတ်သွားတာနဲ့ဒီအလင်းကပြတ်သွားမှာမှန်ပါဗျာအလျားစမီရှိနေတဲ့မြအလင်းရှိနေမှာတရားစမီဟာအကြောင်းမှန်ပါအဲ့တော့အဲ့ဒါကိုပြောတော့မြတ်စွာဘုရားဟောတာတော့အကြောင်းရှိနေအကျိုးရှိအကြောင်းမရှိတော့ဘူးဆိုရင်အကျိုးမရှိဘူးဆိုတော့မှန်ပါ infinity ဝါရမဟုတ်ဘူးခင်ဗျာမှန်ပါဗျာမှန်ပါအစာမရှိဆုံးရှိဒါမှားနေတယ်ပေါ့သူတို့ယူဆရင်မှားတယ်နော်နောက်ထပ်မိကွန်းတစ်ခုကတော့လေးသိင်ရှိနေကဘာသသိင်းဆိုတာလူတွေကပြောတာပြောနေကြပြီမဲ့ဘာမှမသိဘူးဖြစ်နေပါရှင်ဗျာလေးသိင်ချင်းနဲ့ကဘာသသိင်းရဲ့အဓိပ္ပာယ်ကိုအရှင်ပြရှင်းပြပြီတော့မူပါဘုံဘုံတရားဟောတဲ့အထက်မှာအများကြီးရှင်းပြပါတယ်မှန်ပါဗျာလေးသိင်ချင်းလို့လေးအသိင်ချင်းဆိုတာကဘာနဲ့တွက်ပြီးတော့ပြောတဲ့စကားတစ်ခုပဲမှန်ပါဗျာအသိင်ချင်းရဆိုတာမရေမတွက်နိုင်တော့အောင်ကြာညောင်းပြီးတော့မှတ်တမ်းမရှိတော့အောင်ကြာညောင်းတဲ့အတိုင်းအတာတစ်ခုကိုအသိင်ချင်းလို့ခေါ်တာဘာကြောင့်လေးလို့ပြောရသလဲဆိုလို့ရှိရင်ဂေါတမမြတ်စွာဘုရားအလောင်းဟာဒီပင်ကရာမြတ်စွာဘုရားရဲ့တက်ထက်မှာဗျာဒိတ်ခံခဲ့တယ်နော်မှန်ပါဗျာမှန်ပါဗျာဒီပင်ကရာမြတ်စွာဘုရားပွင့်ပြီးတဲ့နောက်မှာဘုရားဆက်ပြတ်သွားပြီးကဘာပေါင်းဘလောက်ကြာတယ်ဆိုတာဟိုအရေးအတွက်သတ်မှတ်ချက်ကိုမရှိတော့အောင်ကြာခဲ့တယ်ဘုရားမဟုတ်ဘူးဒီပင်ကရာမြတ်စွာဘုရားနဲ့နောက်ပိုင်းမှာနောက်ပွင့်လာတဲ့ဘုရားကကွန်တေညာဘုရားလို့ခေါ်တယ်အဲ့ဒီဒီပင်ကရာမြတ်စွာဘုရားနဲ့ကွန်တေညာဘုရားကြားမှာအရေးအတွက်မရှိတော့အောင်ကြာသည့်အတွက်ကြောင့်အဲ့ဒါကိုတစ်အသင်ချေလို့ယူဆ။နောက်တစ်ခါကွန်တညာဖះပွင့်ပြီးတဲ့နောက်မှာလည်းပဲအခုလိုအခါမျိုးကြုံရတယ်။ဖះမပွင့်မယ်နဲ့လေ။မှန်ပါဗျာ။မင်္ဂလာဖះပွင့်တဲ့နောက်အဲ့ဒီဖះနှစ်ဆူကြာမှာလည်းပဲအရေးအတွက်ကိမဲ့လောက်အောင်ကြာကြောင်းလို့တစ်အသင်ချေ။ဖះ24ဆူထဲမှာဒီဖះရဲ့အကြာမှာ၄ခါကြုံခဲ့တယ်အဲ့ဒါလို့မရေမတွက်နိုင်တော့အောင်။အဲ့ဒါ၄ခါကြုံခဲ့သည့်အတွက်ကြောင့်လေအသင်ချေလို့ခေါ်တာကျမပြန်နောက်ဆုံးပွင့်တော်မူတဲ့ဘုရမုဒ္ဒရာမြတ်စွာဘုရားအဲ့ဒီဟိုရင်းပေါ့ဘုရမုဒ္ဒရာမြတ်စွာဘုရားပွင့်ပြီးတဲ့နောက်မှာကျတော့ကဘာတသိန်းကျမပြန်အဲ့နောက်မှာဘုရားကိုးစုလာဘလာလာပွင့်သေးတယ်ကျမပြန်ကောရဝဘုရားပြာရိခန္ဓာ24စုရှိတယ်ကျမပြန်ဘုရမုဒ္ဒရာမြတ်စွာဘုရားဒီကဘာကနေပြန်တွက်လိုက်ရင်ကဘာတသိန်းမြောက်မှာပွင့်တယ်ကျမပြန်အဲ့ဒီဘုရားရဲ့နောက်မှာတော့ရေတွက်လို့ရတဲ့ကဘာကတသိန်းရှည်တွက်လို့မရတာက၄ခါကြုံနေလို့ဒီအသေးပဲမျိုးပြောတာအဲ့ဒါဆိုလို့ရှိရင်အသင်ချေဆိုတာတချို့လူတွေပြောသလိုတဲ့အနောက်မှာ၃ညလုံး120လောက်ပါဆိုမဟုတ်ဘူးအဲ့ဒါခဏန်းအသင်ချေတင်ပါဗျာခဏန်းအသင်ချေဒီဟာတော့ countless ပေါ့တင်ပါဗျာခဏနာတော့အသင်ခိယခဏနဲ့ရည်တွက်လို့မရတဲ့အသင်ချေတာမှန်ပါဗျာမှန်ပါဗျာတဲ့နောက်အသင်ချေဆိုတာ3ည40ဆိုတာအဲ့ဒါတင်ပါဗျာဒါဟိုတဲ့အသင်ချေပေါ့နော်တင်ပါဗျာဘုံဂိမ့်နဲ့အသင်ချေပေါ့တင်ပါဗျာအဲ့ဒါဆိုလို့ရှိရင်ဖျားဖြစ်ဖို့အတွက်၄သိင်ချင်းနဲ့ကဘာသိင်းကျင့်ရတယ်ဆိုတာဟုတ်ပါလားဗျာဟုတ်တယ်ဒါဖျားတဆူဖြစ်ဖို့ရမတမခရင်နေဘာလို့တော့ဆိုရင်နိုင်ရှင်ကောင်းမနိုင်ရှင်ကောင်းစဉ်းစားကြည့်ပေါ့မှန်ပါဆရာဝန်တယောက်ဖြစ်ဖို့ပညာဗနဲ့နေသိင်ရတာအနည်းဆုံးတော့9နှစ်လောက်တော့တင်သိင်ရအဲ့ဒါလို့ပေါ့ဖျားဖြစ်ဖို့ဆိုတာတော့ခဏလေးနဲ့ဖြစ်ရရမယ်ဆိုတာဖြစ်နေမှန်ပါဗျာအလုံးဟာဒီလေ့ကျင့်မှုတွေသင်ကြားမှုတွေဖျားဆိုတဲ့ပုဂ္ဂိုလ်လို့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာခဏချင်းနေဖြင့်ကဖြစ်သွားတဲ့ဆိုရင်ဒါမပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်နိုင်မှန်ပါဗျာမှန်ပါ
ဗုဒ္ဓရဲ့အဆိုအရဒီကဘာမှာဖျားငါးစုပွင့်မယ်လို့မှတ်သားဥပါတယ်။ဒါပေမဲ့သိပ္ပံယနေ့မှတ်တမ်းများရဒီကဘာရဲ့တက်တန်းကတော့နှစ်ပေါင်း 4.5 ဘီလီယံတက်တန်းရှိပြီလို့သိရပါတယ်။ဒါဆိုရင်ပွင့်တော်မူခဲ့တဲ့ဖျားလေးစုဟာပြီးခဲ့တဲ့နှစ်ပေါင်း 4.5 ဘီလီယံအတွင်းမှာပွင့်ထွန်းခဲ့တာဖြစ်ပါသလားရှင်ဗျာ။နောက်တစ်ခုကကြတော့နောင်ပွင့်မဲ့မြတ်စွာဘုရားကရောဘယ်တော့လောက်မှပွင့်နိုင်မှာပါလဲ။လက်ရှိဖျားအလောင်းတော်ကရောဘယ်ပုံမှာရှိနေနိုင်ပါလဲရှင်ဗျာ။ခုခေတ်လူတွေသိပ္ပံစကားတွေပြောတဲ့အတိုင်းအတာတစ်ခုကအလွန်နဲပါတယ်။မှန်ပါဗျာ။နော်ဒီကဘာကြီးကိုသူတို့ကဟို 4.5 ဘီလီယံလို့ပြောတာဟာသူတို့ခံမှန်းပြီးပြောတဲ့စကားများတာဖြစ်တယ်။မှန်ပါဗျာ။4.5 billion နဲ့ရှေ့ကြတာကိုသူတို့မသိနိုင်ဘူး။မှန်ပါဗျာ။ခံမှန်းပြောကြရမယ်ဆိုရင်ဒီကဘာမှာဖျားငါးစုပွင့်နေဆိုဟုတ်တယ်။ဒါကြောင့်ဘတ်တာကဘာလို့ခေါ်တယ်။မှန်ပါဗျာ။ဘာကြောင့်ဖျားငါးစုပွင့်နေလို့ချွတ်တင်ပြီးတော့သိနိုင်တယ်လဲလို့ဆိုလို့ရှိရင်ကဘာဥကာလကဘာကြီးပျက်စီးသွားပြီးတဲ့နောက်မှာကဘာကြီးကပြန်ပြီးတော့ရှေးပြင်းကြီးကပြန်ဆတယ်။မှန်ပါဗျာ။အာဂတာထဲမှာရှေးပေါက်ကြီးတစ်ခုမိုးရေရွာတဲ့အခါမှာရှေးပေါက်ကြီးတစ်ခုတည်းဖြစ်လာတယ်။အဲ့မှာအပေါ်ကျော်ကတဖြည်းဖြည်းတင်းလာတဲ့အခါကျတော့ဒီကွာမြေကြီးဖြစ်လာတယ်ပေါ့မှန်ပါဗျာအပူအေးရာသီဥတုကြောင့်ပြောင်းလဲမှုတွေပေါ့နော်မှန်ပါဗျာပြောင်းလဲမှုတွေအဲ့လိုပြောင်းလဲမှုတွေအရေပြင်းကြီးရှိနေတဲ့အချိန်မှာရေရှိရင်ကြာပေါက်တယ်ဆိုတဲ့အတိုင်းပဲကြာဘူးကြီး၅ဘူးပေါ်လာတယ်မှန်ပါဗျာအထိမ့်မှန်နေနဲ့ပေါ်လာတယ်အဲ့ဒီ၅ဘူးတဲမှာပရိက္ခရာ၈ပါးပါတယ်လို့ဆိုတယ်ဒါဘုရားဘာသာကျမ်းစာအရနော်အဲ့ဒီပြိခရာတွေကိုမြမကြီးတွေပဲအဲ့ဒီအချိန်မှာရှိသေးတယ်လူသားတွေမပေါ်သေးဘူးမှန်ပါဗျာအဲ့မြမကြီးတွေကယူပြီးတော့သူတို့တိမ့်ထားတယ်မှန်ပါဗျာအဲ့လိုတိမ့်ထားပြီးတော့ဒီကဘာကြီးဟာဒီပျက်စီးသွားတဲ့အချိန်ကလည်းပဲအချိန်မောင်းမလောက်ကြရဲဆိုတော့ဘယ်သူမှရေတွက်လို့မရမှန်ပါဗျာပြန်တီဆောက်နေတဲ့အချိန်ကဒီဆောက်ပြည်သည့်ထီအောင်မလောက်ကြရဲဆိုတာမရှိဘူးအဲ့ဒါတွေကိုကပ္ပဣယံလို့ခေါ်တယ်ပျက်စီးနေတဲ့အချိန်ပိုင်းကိုတံဝဋ္ဌကပ္ပပျက်စီးပြီးသွားတဲ့အချိန်ကိုတံဝဋ္ဌထာယီဒီလိုခေါ်တယ်ပြန်တည်ဆောက်နေတဲ့အချိန်ကိုဝိဝတ္တပြန်တည်ဆောက်လို့ဟိုပြည့်စည်သည့်ထီအောင်ဝိဝတ္တထာယီလို့ဒီလိုအတိုင်းတာကြီးအလွန်ကြီးမားတဲ့နှစ်ပေါင်းများစွာကြာတဲ့အတိုင်းတာကြီးတစ်ခုဖြစ်တယ်မှန်ပါဗျာအဲ့ဒီအတိုင်းတာကြီးတွေကိုကျွလွန်ပြီးတဲ့အခါမှာဒီကဘာစွာဖြစ်လာတာမှန်ပါဗျာဖြစ်လာသည့်အတွက်ကြောင့်နှစ်တမ်းပေါင်းများစွာရေတွက်လို့မရတော့အောင်လူကနန်းနဲ့လက်လန်းမမိတော့အောင်ကြာပြီးတော့မှဒီကဘာပေါ်မှာလူရည်ရဲ့တက်တန်းဟာကဘာဥက္ကလမှာလူရည်ရဲ့တက်တန်းဟာအသက်အသင်ခြေလောက်ထိအောင်ရှည်ခဲ့တယ်။အမှန်ပါ။ countless ပေါ့ရေတွက်လို့မရတော့အောင်ကိုယ့်ရဲ့ဒိဋ္ဌောဘာကိုမသိနိုင်တော့ရှည်လျရတယ်လို့ပြော။အဲ့ဒီကနေပြီးတဖြည်းဖြည်းလူရည်ရဲ့စိတ်နေသဘောထားလေးကြောင့်တက်တန်းတွေကပြန်ဆုတ်လာတယ်။ပြန်ဆုတ်လာတဲ့အခါမှာ4000တန်းလောက်ထိအသက်တိုးလာပြီဆိုတော့ဒီဆုတ်တယ်ဆိုတာမနေ့ကတနေ့ကလို့မဟုတ်ဘူးနှစ်ပေါင်းများစွာအကြာကြီးမှန်ပါဗျာဆုတ်လာပြီးတော့မှနှစ်4000တန်းမှာလူတွေရဲ့တက်တန်း4000တန်းမှာကကုတ္တနမြတ်စွာဘုရားပွင့်တယ်မှန်ပါဗျာအ4000ကနေတဖြည်းဖြည်းဘုရားပွင့်ပြီးတဲ့နောက်ရောကြသွားပြီးဂဏိခိလို့ပေါ့လူတွေဟာအသက်တိုးလာတယ်ထိတဲ့တိုးတဲ့ခိမျိုးရောက်အောင်မယ်လို့ဆိုတယ်မှန်ပါဗျာဘာကြောင့်လို့ဆိုရင်လူတွေရဲ့ရှင်နဲ့နှလုံးနဲ့ဆိုးသွားမှုတွေများလာမှန်ပါဗျာများလာတော့လူတွေအတိတဲ့သိချေပြစေချအောင်မှန်ပါဗျာလူရဲ့တက်တန်းဟာအလုံးကိုတုံတောင်းတဲ့ခင်မျိုးရောက်လာပြီးတဲ့အခါလူတွေကပြန်ပြီးတော့ဟိုလူရဲ့စိတ်တွေကစိတ်ပြောင်းကုန်တယ်လူတွေအများကြီးသိချေပြစေသွားတဲ့အခါမှာကျင်နာစိတ်ကလေးတွေပေါ်လာတယ်မှန်ပါဗျာအဲ့ဒီအကျင်နာတနာတဲ့စိတ်ကလေးတွေမေတ္တာစိတ်လေးတွေကြောင့်လူရဲ့အသက်ဟာပြန်ရှည်သွားမှန်ပါဗျာရှည်ပြီးတဲ့အခါခေါနာမရေမတွက်နိုင်တော့အောင်ကြာညောင်းတဲ့တက်တန်းကိုရပြီးတခါပြန်ပြီးတော့လူတွေရဲ့တက်တန်းကပြန်ရော့ကြလာမှန်ပါဗျာအဲ့ဒီပြန်ရော့ကြလာတဲ့ဖျားတဆူနဲ့တဆူချားမှဆိုရင်မြေကြီးကတိယုဇနာကြော်ကြော်လောက်မြင့်တက်သွားတယ်မှန်ပါဗျာတိယုဇနာကြော်ကြော်မြင့်တက်တယ်ဆိုကြတဲ့ကသူကဒီနှစ်နဲ့ပြောတာမဟုတ်တော့မှန်ပါဗျာမြေကြီးကမြင့်တက်တယ်ဆိုတာခဏခေတ်မှလည်းပဲရှေးဟောင်းပစ္စည်းက do for you ရတာမှန်ပါဗျာမှန်ပါဗျာမှန်ပါဗျာအဲ့တော့အဲ့မြေကြီးမြင့်တက်သွားတဲ့အခါနောက်မှနောက်ဖျားတဆူပွင့်တာဖျားတဆူချာဟာအတော်ကိုချာမှန်ပါဗျာအဲ့တော့ 4.5 ဘီလီယံလို့ပြောလို့ပဲရမှာနော်တကဘာလုံးမှန်ပါဗျာဖျားတဆူနဲ့တဆူချာကိုပဲနေဦးကြီးချာတာပေါ့မှန်ပါဗျာမှန်ပါဒီကဘာမြေကြီးကမပြည့်စည်သေးဘူး
အဲ့ဒါလို့ပြန်ဆုတ်လာပြီးတဲ့နောက်မှာအနှစ်သုံးသန်းတော့ရတဲ့အခါမှာကောဏကမ္မနာဖျားပွင့်တယ်အဲ့ဒီဟာလေတခါပြန်ပြီးတော့လူတွေရဲ့အကျဉ်းစာရိတ္တစိတ်နေသဘောထားတွေပြက်ပြားလာတဲ့အခါနောက်ဆုံးမှာအသက်တန်းတွေတိုးပြီးသေကြီးပြည့်စည်တဲ့အစဉ်ရောက်သွားပြီတခါပြန်တက်သွားမယ်တက်မှာဖျားအဲ့လိုတက်လိုက်ဆုတ်လိုက်သက်တန်းဟာဘလောက်ကြာလဲဆိုရင်အကြာကြီးပဲပြောရမှာမှန်ပါဗျာအဲ့ဒီကတ်တစ်ခုတင်မယ် 4.5 billion ကကြမှာကောင်းမှာမှန်ပါဗျာအဲ့ဒါလည်းလက်မမိပါဘူးဒီဟာတော့နော်အဲ့လိုတက်ကတ်ဆုတ်ကတ်ဖြစ်လာတာအခုလဲဂေါရမဘုရားပွင့်တာဟိုလူတွေရဲ့တရားတန်းမှာပွင့်တာအခုတရားတန်းနေရာတဲ့ပုဂ္ဂိုလ်ကဗုဒ္ဓမရှားသွားပြီပေါ့တဖြည်းဖြည်းလူတွေရဲ့တက်တန်းရောကြလာပြီမှန်ပါဗျာနိုင်ကြောင်ညာကြည့်လိုက်ဆိုရင်60 90 50အဲ့လောက်မှာအသေးများလာတယ်နောက်ပဲဥယျာဉ်နဲ့ပြောမယ်ဆိုရင်နော်မှန်ပါဗျာလူတွေကသာပြောတာသူ expectancy မှာတက်တန်းဘလောက်ရှိတယ်သူကတော့တက်တန်းတိုးလာတယ်လို့သာပြောတာအမေရိကန်လူတွေလည်းသိနိုင်ရေးကျင်နိုင် 80 90 ပဲဒါပဲမှန်ပါဗျာမှန်ပါဗျာပမာပြည်မှာလည်း 80 90 ပဲမှန်ပါဗျာသူကမှအရေးအတွက်အပြင်ပိုးရှိတဲ့လူပေါ်ခြင်းပေါ်မှာပေါ့နော်သေတာတော့ဒီသေနေပြီပဲမှန်ပါဗျာမှန်ပါဗျာအဲ့တော့တက်တန်းကတဖြည်းဖြည်းနောက်စနစ်တန်းဆိုတာထိအောင်ရောက်သွားပြီးတော့လူတွေဟာလူကမျိုးတုံးလောက်အောင်ကိုသေချာကြချက်ခြေချမှာပေါ့တင်ပါဗျာအဲ့ဒီမှာပြန်တက်လာမယ်ပြန်တက်လာပြီးတော့အသက်တန်းဟာအလုံးကိုကြာရှည်ပြီးတော့ခုနကမြေကြီးကဘာမြေကြီးဟာအထက်ကိုတိယုဇနာတိယုဇနာဆိုတာ10မိုင်လို့လည်းပြောတယ်12မိုင်လို့လည်းပြောတယ်ဒါကတော့အယူဆနည်းနည်း꽌တယ်နော်မှန်ပါပြီအိန္ဒိယမှာဆိုတဲ့ယူဇနာအတွက်နဲ့ပြန်ပြီးတော့အခုကီလိုမီတာနဲ့ပြန်တွဲရင်တော့အတိအကျရကောင်းရလိမ့်မယ်မှန်ပါပြီတက်ပြီးတော့ပြန်ဆုတ်လာတဲ့အခါမှာလူတွေရဲ့အသက် 8,000 တန်းလောက်မှာနောက်ဖျားပွင့်မှာဒီမှာဗျာဒါစားရည်မှာအလိုပဲဆိုတယ်မှန်ပါနော်နောက်ဖျားပွင့်မှာအဲ့လိုတက်ကကြောက်ကခြားတွေကအကြာကြီးပဲမှန်ပါဗျာတို့ကအဲ့နောက်ဖျားပွင့်ပြီးတဲ့အခါအခုလို့ဆုတ်ပြီးတော့မှဒီကဘာကြီးကမီးလောင်ပျက်စီးတာလည်းဖြစ်မယ်ရေမျောပျက်စီးတာလည်းဖြစ်မယ်အဲ့လိုတစ်ခုတော့ပျက်စီးသွားမှာလေထဲမှာပျက်စီးသွားတာလည်းဖြစ်နိုင်တယ်ပြက်ထားတော့ပျက်စီးသွားမှာပေါ့နော်မှန်ပါနောက်ဖျားကဘယ်တော့လောက်ပွင့်မှလဲလို့ဆိုတဲ့အခါမှာအခုလူတွေအားလုံးဟာစနစ်တန်းရောက်သွားပြီသေမယ်တင်ပါဗျာအားလုံးလူသားမျိုးနဲ့အခုခေတ်ကအဲ့ဒီပဲတာဆူးနေတာစဉ်းစားကြည့်လေဓာတ်နဲ့ခုန်သက်လို့ကတစ်ချိန်တည်းမှာဘယ်နှယောက်သေတယောက်စားနှစ်ယောက်စားပါဗျာတနက်နဲ့ပြစ်တတ်ရင်လည်းပဲဟုတ်တယ်မဟုတ်လားအမှန်ပါဗျာတလောတော့ကနယူးစီလိုက်မှဆိုတက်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 နဲ့လိုက်ပြင်းတယ်ဘယ်နှယောက်ဖက်သေတော့စေကနန်းယာကနန်းပါဗျာစေကနန်းယာကနန်းအနုပြုပုံချလိုက်ရင်တောင်းဝန်းနဲ့လောက်ထိသိနေတာအစွမ်းထက်တဲ့လက်နဲ့တွေသုံးမယ်သုံးရုံနဲ့မကဘူးဒီအစွမ်းထက်တဲ့လက်နဲ့တွေတိုးလောင်ထားတာက unknown cause ကြောင့်ကြောက်သွားမယ်ဆိုရင်ကဘာကြီးက exposition ဖြစ် blown ဆိုပြတ်သွားမှာပဲသိကြတာမှန်ပါဗျာမှန်ပါဗျာချက်ချင်းကြီးသိသွားမှာပဲအကောင်လုံးမှန်ပါဗျာအစွမ်းထက်တဲ့လက်နဲ့လူသားမျိုးတွေဟာ9ရက်အတွင်းမျိုးတုံးသလောက်ဖြစ်သွားမှန်ပါဗျာအဲ့လိုမျိုးတုံးသွားပြီးတဲ့အခါမှာဒီရတူဖြစ်တာဟုတ်မှန်ပါဗျာအဲ့တော့နှစ်ပေါင်းများဆိုတာကြာပါတယ်မှန်ပါဗျာကိုရင်းနဲ့ပြောလို့မရပါဘူးကောရမမြတ်စွာဘုရားပွင့်တော်တာတောင်မှကိုနှစ်ပေါင်း2500 2600လောက်ပဲရှိသေးတယ်မှန်ပါဗျာဘုရားပွင့်တော်တာဟုတ်တယ်မဟုတ်လားမှန်ပါဗျာဘယ်တော့လောက်ပွင့်မလဲဆိုရင်အခုကြပြီးရင်လူသားမျိုးနဲ့တိုးသလောက်ဒုက္ခရောက်ပြီးတဲ့အခါအသက်တွေပြန်ရှည်ဦးမှာရှည်ပြီးအသင်ခြေတန်းရောက်မှန်ပါဗျာအသင်ခြေတန်းရောက်ပြီးတဲ့အခါမှာပြန်ပြီးအသက်ဆုတ်လာတဲ့အခါမှာ8000တန်းရောက်လာပဲအဲ့ဒီကျမှပွင့်မှန်ပါဗျာလူတွေရဲ့သက်တမ်း8000တန်းထီအောင်သက်ရှင်လာအဲ့ဒီအချိန်မှာပွင့်တယ်မှန်ပါဗျာဖះဟာတက်ကတ်ကိုမပွင့်ဘူးတဲ့တက်တဲ့အချိန်ပိုင်းကိုမပွင့်ဘူးလူတွေရဲ့သက်တမ်းဆုတ်တဲ့အချိန်ပိုင်းမှာပွင့်တယ်တက်တဲ့အချိန်တွေကိုလူတွေကတရားသဘောပေါက်မှာမဟုတ်ဘူးမှန်ပါဗျာဆုတ်လာတဲ့အချိန်ပိုင်းမှာဒုက္ခဒုက္ခနဲ့ကြုံတဲ့အခါမှာတရားဟောလို့ရမှာဖြစ်တယ်မှန်ပါဗျာဒါကြောင့်မို့8000နဲ့တသိန်းအထက်ကြာလို့ရှင်လေဖះပွင့်လို့မရဘူးမပွင့်ဘူးတရားအောက်ကြာရင်လည်းမပွင့်ဘူးမှန်ပါဗျာတရားအောက်ဘလုံးပွင့်တာတော့ဆိုလူတွေကခေါင်းမာသွားပြီပြောလို့နားမထောင်တော့ခဏခေတ်လူတွေတော့ဘလောက်ခေါင်းမာကုန်စဉ်းစားကြည့်ပေါ့နော်မှန်ပါဗျာလောဘဒေါသမောဟတွေကြီးလာတဲ့အခါကျလူတွေကခေါင်းမာသွားပြီပြောလို့နားမဝင်တော့မှန်ပါဗျာအဲ့ဒါကြောင့်မပွင့်ဘူးလို့အဲ့တော့နောက်ဖះပွင့်တာခုနတက်ကတပိပြန်ဆုတ်လာတဲ့လူသက်တမ်း2800မှာပြောမယ်လို့ဗီဒီယံနဲ့တွေ့ပြလို့လည်းမရဘူးတဲ့ဟာတော့เนาะဘာလို့ဆိုတက်တာအကြတာမြန်တာလည်းရှိမယ်နှေးတာလည်းရှိမယ်သူကပြောလို့မရဘူးเนาะတင်ပါဗျာ
လက်ရှိဘုရားအလောင်းတော်ကတော့ဘယ်ဘုံမှာရှိနေနိုင်တယ်လဲဆိုရင်ဘုရားအလောင်းနေရာတော့တုတ်တိတာဘုံမှာပဲရှိကြတယ်။နတ်ပြည်ချောက်ထားတဲ့တုတိတာဆိုတော့အများရန်ကျင့်နေနေတဲ့စိတ်ချမ်းသာကိုချမ်းသာရှိတဲ့ဘုံမျိုးပေါ့နော်။မှန်ပါဗျာ။ကျင့်နေနေတာအလွန်ကောင်းတယ်။အခုလူတွေကမကြည်မနတ်တည်းအများကြီးဖြစ်နေတယ်ခွာ။မှန်ပါဗျာမှန်ပါဗျာ။စိတ်ချမ်းသာတဲ့လူကလည်းမကြည်နတ်ဘူး။မှန်ပါဗျာ။ယာရုရှိတဲ့လူကလည်းမကြည်နတ်ဘူး။ယာရုမဲ့တဲ့လူကလည်းအလုံးကမကြည်နတ်မှုတွေများနေကြတယ်။မှန်ပါဗျာ။ကျင့်နေပြီဆိုရင်လူတွေကဒုက္ခပေးမှာမဟုတ်တော့ဘူးလေမှန်ပါဗျာနောက်တစ်ခုကတော့ဖျားဟောရဲမှာပါတဲ့ကျွန်းကြီးလေးကျွန်းမြင့်မူတောင်ရဲ့ပုံသဏ္ဍာန်စัจ java ရာတို့ရဲ့အထိပ္ပယ်ကိုရှင်ဖျားရှင်းပြပြီးတော့မူပါမြတ်စွာဘုရားကတော့တည့်ရဲ့ဟောထားတာဘုံမတွေ့ဘူးပိဋကတ်သုံးပုံလို့ဆိုရက်ဖျားစကလုံးနဲ့ဖျားကိုယ်တိုင်ကအေးကျွန်းကြီးဘယ်နေရာမှာပါရှိတယ်ဘယ်နေရာမှာဒီလိုပုံသဏ္ဍာန်နေနဲ့ဟောတာမရှိပါဘူးမှန်ပါဗျာရှိဘူးအဲ့ဒါတွေနဲ့ဆက်နွယ်ပြီးတော့မြတ်စွာဘုရားကရှိတယ်ဆိုတာတော့ကိုအတိုင်းအတာတစ်ခုရှင်းပြဖို့အတွက်ဟောတာတော့ရှိတယ်။မှန်ပါခန္ဓာသုလနိကလောကဓာတုတုတ်ဆိုတာမနေ့ကပြောတာလို့ပေါ့နော်။မှန်ပါဗျာ။အဲ့လိုမျိုးတော့ဟောတာရှိတယ်။ကျွန်းဆိုတာကမြေပြင်ပေါ်မှာရေပတ်လေဝိုင်းလိုက်ရှိတဲ့မြေကိုကျွန်းဟုခေါ်သည်မဟုတ်လား။မှန်ပါဗျာမှန်ပါဗျာ။အဲ့တော့ပင်လေရှိလို့ရှိရင်ရေပြင်းနဲ့မြေပြင်းဟာကဘာမှဘယ်အားများတော့ရှိရများပါရှိရများတယ်အရေထဲမှာပေါ်ထွက်နေတဲ့အရာကိုကျွန်းခေါ်တာပဲမှန်ပါဗျာအဲ့အချီးစားကြီးက၄ခုခဏခဏပြောမယ်ဆိုတိုက်ကြီး၄တိုက်တိုက်ကြီးဩစတြေးလျပါပါတိုက်ကြီး၅ထိုင်မဟုတ်လားမှန်ပါဗျာခဏခဏပြောတာကျွန်းမြေကြီးတွေကိုပြောတာနော်မှန်ပါဗျာပြီးတော့ဒါတွေအားလည်းပဲအချိန်ပိုင်းအားလျော်ဆိုတာပြောင်းလဲနေတာတွေရှိတယ်အသစ်ပေါ်လာတာလည်းရှိတယ်ပြောက်ွယ်သွားတာတွေလည်းရှိတယ်ပေါ့နော်လက်ရှိတည်းမှာဖျားဟောတဲ့ထဲရလို့မဟုတ်ဘူးပါဠိစာပေအထက်ကရာတီကနောက်ပိုင်းမှာဖော်ထားတာတွေကတော့ရှိတယ်တင်ပါဗျာနော်ကျွန်းကြီးလေးကျွန်းကိုတောင်ကျွန်းမြောက်ကျွန်းလေကျွန်းမြတ်စွာဘုရားကတော့နာမည်လေးတွေနဲ့တော့ဟောထားတာရှိပါတယ်မှန်ပါဗျာနော်ပုပ္ပဝီတီဟာအရှိကျွန်းကိုပုပ္ပဝီတီတောင်ကျွန်းကိုသဗ္ဗုဒ္ဓိပအနောက်ကျွန်းကိုအပရခောယနာမြောက်ကျွန်းကိုဩတရာကုရုဆိုပြီးတော့အဲ့လိုလေးလောက်တော့ဟောတာတော့ရှိတယ်ပေါ့မှန်ပါဗျာမြေမူတောင်ရဲ့ပုံတရံတို့ဘာတို့ကျွန်းကြီးလွန်ကျွန်းရဲ့ပုံတရံတို့ဒါမျိုးတော့ဖော်ပြီးတော့ဟောထားတာရှိဘူးမှန်ပါဗျာမှန်ပါဗျာမှန်ပါဗျာစัจ java လာတိုက်တဲ့တောင်ဆိုတာအခုလို့ကဝါမြေကြီးပေါင်းတောင်ချီရှိတဲ့ကနန်းနဲ့ဖွဲ့စည်းထားတဲ့အစုတစ်ခုကိုရည်ညွှန်းပြောတာပါမှန်ပါဗျာဆိုလိုတာစัจ java လာတိုက်တဲ့တောင်ဆိုတာဖျားလောင်ဖွာတော်မူတဲ့အခါမှာတပြိုင်နဲ့မြေငလျင်လောက်တဲ့ဟာမှန်ပါဗျာနော်ဖွာတော်မူတဲ့အခါတော့ဖျားလောင်းနဲ့ပတ်သက်ပြီးတော့ဖျားနဲ့ပတ်သက်ပြီးတော့တပြိုင်နဲ့ဖြစ်မြင်းကလေးလှုပ်ချင်းဆိုတာကိုဖြစ်ပေါ်စေတဲ့စัจ java လာကိုရည်ညွှန်းပြီးတော့တိုက်တဲ့တောင်းလို့ပြောတာနော်ဇာတိခိအာနာခိဝိဒယခိလို့နေပယ်ကြီး၃ရက်ရှိတယ်မှန်ပါဗျာမြတ်စွာဘုရားမွေဖွာတဲ့အခါမှာတပြိုင်ဖျားလောင်းမွေဖွာတဲ့အခါမှာတပြိုင်နဲ့မြင်းကလေးတုံဟီးတာကိုတိုက်တဲ့တောင်းလို့ပြောတာစัจ java လာပေါင်းတစ်ခုတစ်တောင်းရှိတယ်နော်နော်မြတ်စွာဘုရားရဲ့ဒီတရားဓမ္မတွေကိုမျက်နိုးတဲ့ပုဂ္ဂိုလ်တွေရှိလို့မြတ်စွာဘုရားတရားရဲ့လက်ခံတာဒါကိုအာနာလို့ခေါ်တယ်အာနာခေလို့ခေါ်တယ်မှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးအမကိုလက်ခံတဲ့အတိုင်းအတာတစ်ခုကစัจ java လား grade တသိန်းလို့ပြောတယ်မှန်ပါဗျာနောက်တစ်ခါဝိသယခေလို့ဆိုတော့မြတ်စွာဘုရားအာယုံပြုတာကြတော့တသောင်းလည်းမကဘူးတသိန်းလည်းမကဘူးမရေမတက်နိုင်အောင်ဖြစ်လို့အဲ့ဒါကြတော့အနန္တအဆုံးပိုင်းချမ်းရှိဘူးလို့ပြောတယ်မှန်ပါဗျာမှန်ပါဗျာစัจ java လားအနန္တဆိုအရိယာမှန်ပါဗျာအာယုံပြုလို့ရတာအနန္တမှန်ပါဗျာမြတ်စွာဘုရားရဲ့အကြောင်းကိုသိပြီးတော့ဖရာတရားတော်ကိုလက်ခံတဲ့အရာကဘာဂရေတသိစัจ java လားဂရေတသိမှန်ပါဗျာဖရာလောင်းမွေးဖွားတဲ့အခါတို့တမစัจ java ဟောတဲ့အခါတို့ဖရာနဲ့ပတ်သက်တဲ့ကိစ္စတွေမှာကောင်းချီးပေးတဲ့အနေနဲ့အမမအာဥသင်္ခါရလွတ်တဲ့ဆိုရင်ဝမ်းနဲ့ကြေကွဲတဲ့အနေနဲ့မြေငလျင်တုံဟီးတာတသောမှန်ပါဗျာအဲ့လိုဆိုလိုတယ်နော်မှန်ပါဗျာမှန်ပါဗျာတပြည့်တော်တွေစัจ java လာတခုထက်မကရှိနိုင်ပါလားဘာလို့လဲဆိုတော့ဒီတခုတော်မှအဆုံးစမရှိကျေပြန့်တယ်လို့ဆိုကြတာပါဗျာအကယ်၍စัจ java တွေတခုထက်မကရှိခြင်းလေအခြားစัจ java တွေမှာဖျားများပွင့်နိုင်ပါလားရှင်ဗျာအဲ့ဒါစัจ java လာအနန္တစัจ java လာတိပရိဆိုတာခုခေတ်လက်ခံနေပြီစัจ java လာဟာတခုမကရှိတယ်ဆိုတာသိပ္ပံဆရာတွေလက်ခံနေကြတယ်ပေါ့နော်မှန်ပါဗျာတခြားစัจ java လာမှာကိုဖျားပွင့်နိုင်ပါသလားဆိုတဲ့အယူဆကြတော့ပါဠိစာပေအယူဆပြောရမယ်ဆိုရင်
တခြားဆက်ကြဝလာမှာဖျားပွင့်တယ်လို့မဆိုဘူးဒီဆက်ကြဝလာတစ်ခုပဲဖျားပွင့်တယ်မှန်ပါဗျာဘာကြောင့်ပွင့်တော့ဆိုလို့ရှိရင်တော့ဒါဟာဘဟုအချက်ချာဆိုတော့လောကမှာရှိကောင်းရှိလိမ့်မယ်အကြောင်းတစ်ခုတော့ရှိလိမ့်မယ်ဖျားပွင့်တယ်ဆိုရင်ဖွင့်တဲ့အကြောင်းတစ်ခုရှိတယ်အဲဒါကြောင့်မို့တခြားဆက်ကြဝလာမှာဖျားပွင့်တယ်ဆိုတာမရှိဘူးဒီဆက်ကြဝလာမှာပဲပွင့်တယ်လို့ပဲမှတ်ရမှာပဲဒါတင်ပါဗျာတချို့ကိစ္စတွေကယုံကြည်ခြင်းနဲ့ပဲလက်ခံရတာတွေရှိတယ်မှန်ပါဗျာမှန်ပါဗျာမှန်ပါနောက်မိကုန်းတစ်ခုကယဟန်များဟာသူတို့ရဲ့အလူရခံငွေကိုကိုကျိုးအတွက်သုံးဆွဲခွင့်ရှိပါသလားဥမာအဖြစ်တပိတ်ဝယ်တာတို့သင်္ကန်းဝယ်တာတို့အတွက်သုံးဆွဲခွင့်ရှိပါသလားတိလရှင်များရောဘာကြောင့်စွန်းခံမကြွတာလဲတိလရှင်များဘာကြောင့်လူများကိုတရားမဟောတာပါလဲရှင်ပြအဲမိကုန်းကတော့အကုန်လုံးမမှန်ကန်ဘူးသူကလက်ရှိအမြင်ကိုကြည့်ပြီးတော့မေးတာဖြစ်နေတယ်နော်ယဟန်များဟာအလူခံအလူရအလူခံရငွေကိုကိုချိုးအတွက်သုံးစွဲခွင့်ရှိတယ်ဆိုတော့ဒီငွေနဲ့ပတ်သက်လို့ကတော့ရှမ်းနေရဝီနီစီကန်နဲ့ပြောမှဆိုရင်ငွေကိုတိုက်ရအလူခံခွင့်မရှိဘူးမှန်ပါဗျာငွေကိုတိုက်ရအလူခံခွင့်မရှိတော့ဒီငွေကဖြစ်ပေါ်လာတဲ့အလူရှိရပစ္စည်းလေးပါလို့ဆိုတော့ခေါင်းစည်းနဲ့အလူခံလို့ရမှန်ပါဗျာဒီဘက်ဆိုင်ကိုရန်ဒီဘုန်းကြီးကလှူပါတယ်ဆိုရင်ဘုန်းကြီးကလက်ခံခွင့်မရှိဘူးဥပဒေအရပြောတာနော်မှန်ပါဗျာလက်ခံတာလက်မခံတာဒါမဆိုင်ဘူးမှန်ပါဗျာနိုင်ငံတကာနိုင်ငံမှာလည်းပဲဥပဒေတော့ရှိတယ်မလိုက်နာတာတွေကအများကြီးပဲရှိတယ်လေမှန်ပါဗျာအဲ့တော့ယဟန်ဆိုလို့ရှိရင်ငွေကိုတိုက်ရလက်ခံခွင့်မရှိဘူးခုနကလိုရှင်ဗျာအလူရှိတဲ့စာအုပ်သုံးဖို့ပါပဲဖြစ်ဖြစ်အသုံးချဖို့ဒီငွေကြေးကဖြစ်ပေါ်လာတဲ့ပစ္စည်းကိုလှူပါတယ်ဆိုလို့ရှိရင်ဒါယဟန်ကလက်ခံခွင့်ရှိတယ်မှန်ပါဗျာလက်ခံခွင့်ရှိတယ်လို့သူ့ကိုလှူထားတာဖြစ်တော့ကြောင့်သူကိုချိုးအတွက်သုံးသောင်းခွင့်ရှိတယ်မှန်ပါဗျာသူလိုရှိရတဲ့အရာတစ်ခုကိုသုံးပြုခွင့်ရှိတယ်မှန်ပါဗျာနော်ကိုယ်ပိုင်ပစ္စည်းဖြစ်သွားလို့သုံးခွင့်ရှိပါတယ်မှန်ပါဗျာတိလရှင်များကဘာကြောင့်ဆွမ်းဟင်းထမင်းမခံရတာလဲဒါ tradition နဲ့ဆိုင်တယ်မှန်ပါဗျာတိလရှင်ဆိုတာကဘိက္ခုနီတွေကွယ်ပြောက်သွားတဲ့အခါမှာအမျိုးသမီးတွေကဒီသာသနာ့ဘောင်ဝင်ရင်တဲ့အခါမှာတိလရှင်ဘုရားတိလရှင်ဖြစ်တယ်ဆိုတာဘာမှသိမကြသေးဘူးပမပြေမှာမှန်ပါဗျာဖုံဖုံတို့ငယ်တော့တောင်းပါပဲတိလရှင်ကိုတွေ့ချင်းမင်းကုန်းတို့စခိုင်းတို့မှာပဲရှိတယ်မှန်ပါဗျာနော်ပြီးတော့နိဗ္ဗိဏဖြီးနိဗ္ဗိဏတော်ရအဲ့မှာပဲရှိတယ်မှန်ပါဗျာတဲ့နေရာမှာတိလရှင်မရှိဘူးမှန်ပါဗျာအခုခေတ်မှာပုံများလာတာမှန်ပါဗျာအဲ့တော့တိလရှင်ဆိုတာရှေးခေတ်ကသတင်းသုံးလို့လည်းခေါ်လာတယ်သတင်းသီးလို့လည်းခေါ်တယ်ဝါရတွေပြောင်းလာမှန်ပါဗျာအထူးသဖြင့်တော့အမရပူရခစ်တုမန္တလေးခစ်တုလောက်မှာတိလရှင်ကပို့ပြီးတော့ထင်းထင်းရှားရှားဖြစ်လာတာမှန်ပါဗျာအဲ့တော့တိလရှင်ဆိုတာ10ပါးတိလသုံးဖို့10ပါးတိလထင်းထင်းရှားရှားကြတယ်မှန်ပါဗျာထင်းထင်းရှားရှားတဲ့အခါမှာဥပုသ်တယ်လို့ပဲသူတို့ဥပုသ်ရမှာဥပုသ်ဆောင်ပြီးတော့ကိုယ်တိုင်ချက်ပြုတ်စားကြတာဖြစ်တယ်မှန်ပါဗျာဟိုဘိက္ခုနီတွေဒါဆွန်းကိုယ်တိုင်ချက်ပြုတ်စားခွင့်မရှိလို့ဆွန့်ခံကြတာတိလရှင်ကတော့ဝုတ်ကလေးကသူတို့ဟာဥပုသ်တယ်သဘောမျိုးဆိုတော့ဆိုင်ဟင်းတမင်းဆွမ်းခံစားရဆိုအလေးထားဘာမှပြင်မှာမရှိဘူးတခြားနိုင်ငံမှာလည်းပဲမရှိသလောက်ပါပဲဖျားရှင်လက်ထက်မှာကြာသူတို့ဘယ်လိုစားပါဖျားတိရရှင်မရှိဘူးဖျားလက်ထက်ကတင်ပါဗျာအမျိုးသမီးဘိက္ခုနီပဲရှိတယ်တင်ပါဗျာအဲ့ဘိက္ခုနီတွေကဒီစီကန်းနဲ့မဟုတ်ဘူးတင်ပါဗျာဘုရားမတင်ကြတဲ့စီကန်းတွေရှိတယ်တင်ပါဗျာသူကဒီတိရရှင်ကအခုက10ပါးတိလာပဲများတယ်နိတင်ပါဗျာ10ပါး10ပါးဒါပဲရှိတယ်အဲ့တော့ပုံစံချင်းမတူပုံစံချင်းမတူတော့ရသော်ဗျာကတိရရှင်နေပေါ်မှာဘာဥပရေမှာပြည့်ညက်ခဲ့တာမရှိဘေကုဏီသာပြည့်ညက်တာကိုသူတော်ဘေကုဏီကွယ်ပြောက်သွားမှနောက်မှပေါ်လာတဲ့အဖွဲစီတစ်ခုကိုမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတိရရှင်များကဘာကြောင့်လူများကိုတရားမဟောရတာပါလဲဟောပါတယ်မဟောရဘူးလို့တားမြစ်ထားရလည်းမရှိပါဘူးမှန်ပါဗျာနော်မှန်ပါဗျာနာကျင်တဲ့လူရှိရင်ဟောမှာပေါ့ဟောတဲ့နေရာတွေလည်းဟောနေပါတယ်မှန်ပါဒါပေမဲ့လို့ဒီသူတို့ကိုဘုန်းကြီးတွေတို့များများစားစားတရားဝပင်တော့မရှိဘူးပေါ့နော်မှန်ပါဗျာမှန်ပါဗျာမရှိတော့ဒီဒါကတော့ tradition နဲ့လူတွေရဲ့အလေးထားနဲ့ပဲသက်ဆိုင်ပါတယ်မှန်ပါဗျာခုခေတ်တောင်မှပဲကြွရတာအမျိုးသမီးတမတာဖြစ်တဲ့ဟာနဲတယ်မဟုတ်လားတင်ပါဗျာမှန်ပါဘုန်းကြီးချုပ်လည်းအမျိုးသမီးကနဲသေးတယ်နဲပါဗျာမှန်ပါတော့အဲ့ဒါမျိုးလိုပဲပေါ့ဒါရှင်းရှင်းလေးစဉ်းစားဖို့ရပါတယ်မှန်ပါဗျာမှန်ပါဒါကပိတ်ပင်ထားတာမဟုတ်ပါဘူးမှန်ပါဗျာရသော်ဗျာလည်းမဟောရဘူးလို့မဟောပါတယ်မှန်ပါဗျာတရားရှင်နေလေဟောတယ်မှန်ပါဗျာသူတို့စီမှာရောက်လာရင်သူတို့ဟောကြတာပဲ